မင်္ဂလာပါရှင် Delta News Agency ရဲ့အောက်တိုဘာ14ရက်ည9နာရီသတင်းအစီအစဉ်ကိုရှုစားကြရမှာပါ။အာဆီယံထိပ်သီးအစည်းအဝေးမင်းအောင်လှိုင်ကိုမဖိတ်ရေးနိုင်ငံခြားရေးဝန်ကြီးတွေမနက်ဖြန်ဆွေးနွေးမဲ့သတင်းဇူလိုင်လကရန်ကုန်မြို့ပေါ်စစ်လေရင်တွေပြန်တန်းပြီးတဲ့နောက်ပုံမှန်မဟုတ်တဲ့တိမ်ပုံစံအငွေ့တွေဖြစ်ပေါ်ခဲ့တဲ့ကိစ္စကိုတာမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအစည်းအဝေးမှာထည့်သွင်းပြောကြားခဲ့တဲ့သတင်းပြင်းဆက်လူမှာအကြံဖတ်ဆေအိုစုကရေလုတ်သားတွေကိုစက်ကြီးတောင်းငွေညှိနေတဲ့တဲ့ရင်အပြင်နောက်ဆုံးရနိုင်ငံတကာအာဂဇာနဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မထထအင်ဒရာအောင်ပါ။အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာအကြံဖတ်ဆေအိုစုခေါင်းဆောင်ကိုမဖိတ်ဖို့မနက်ဖြန်အောက်တိုဘာ15ရက်နေ့မှာအာဆီယံနိုင်ငံခြားရေးဝန်ကြီးတွေဆွေးနွေးကြမယ်လို့သိရပါတယ်။မနက်ဖြန်အစည်းအဝေးနဲ့ပတ်သက်ပြီးတော့တန်တမန်အတိုင်းဝိုင်းစီကတည်ရတယ်လို့ရိုက်တာသတင်းဌာနကဖော်ပြထားပါတယ်။မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်အီယဝန်ယူဆွတ်ယုံရဲ့ထုတ်ပြန်ချက်ထဲမှာတော့သူ့အနေနဲ့မြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ပတ်သက်သူအလုံးနဲ့တွေ့ခွင့်မပေးရင်မြန်မာနိုင်ငံကိုတွားရောက်မှာမဟုတ်ဘူးလို့ဆိုထားပါတယ်။ဆေးအုပ်စုအနေနဲ့အထူးတန်ကိုဒေါအောင်ဆန်းစုကြည်နဲ့တွေ့ခွင့်မပြုတာကြောင့်မြန်မာနိုင်ငံခီးစဉ်ကိုဖျက်သိမ်းလိုက်တဲ့အကြောင်းသတင်းထွက်ပေါ်နေပေမဲ့အာဆီယံအထူးတန်ရောဆေးအုပ်စုကပါအတိအလင်းထုတ်ဖော်ပြောကြားခြင်းမရှိပါဘူး။အမျိုးသားညီညွတ်ရေးအစိုးရရဲ့ဩစတြေးလျဆိုင်ရာမြန်မာကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေကလည်းဒီအခြေအနေနဲ့ပတ်သက်လို့ Delta News Agency ကိုအခုလိုပြောခဲ့ပါဗျ။ကျွန်တော်အမြင်ကတော့ဒီအာဆီယံကိုဒီမင်းအောင်လှိုင်နော်ဖိတ်ဆရာအကြောင်းမရှိဘူးလို့ကျွန်တော်ကယူဆပါတယ်မဖိတ်သင့်ပါဘူး။ဘာဖြစ်လို့လဲဆိုတော့ပထမဆုံးအချက်ကဒီအာဆီယံရဲ့အသင်းဝင်နော်နိုင်ငံတစ်ခုဒီအာဆီယံရဲ့ချာတာပေါ့နော်ဗြိတိန်ရှင်စာတန်းကိုအပြည့်အဝလိုက်နာမယ်တာဝန်ရှိပါတယ်။အခုစစ်ကောင်စီရဲ့လူရက်ကအာဆီယံရဲ့ဗြိတိန်ရှင်ထဲမှာပါတဲ့เนาะအဓိကအာဆီယံရဲ့တံမိုးထားမှုတွေဖြစ်တဲ့ဒီမိုကရေစီကိုချစ်မြတ်လိုရမယ်ဒီမိုကရေစီစနစ်ကိုအသုံးပြုရမယ်အသုံးချရမယ်ဒီမိုကရေစီစနစ်ကိုရှင်သန်ဖွံ့ဖြိုးအောင်လုပ်ရမယ်เนาะနောက်ပြီးတော့မှဒီတရားဥပဒေစိုးမိုးမှုရှိရမယ် rules of law ပေါ့เนาะနောက်ပြီးတော့ constitutional government ဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအုပ်ချုပ်တဲ့အစိုးရတွေဖြစ်ရမယ်ဒါကအာဆီယံရဲ့ဒီတံမိုးထားမှုတွေဒါတွေတခုမှသူမလိုက်နိုင်ဘူးပေါ့နော်အခုအကုန်လုံးကျွန်တော်တွေ့ရဒီမိုကရေစီတံမိုးတွေသူတို့အနာသိမ့်ပြီးနောက်ထပ်ပျောက်သွားတာအခုတင်းနေပြီးတနေပို့ဆိုးလာတယ်တရားဥပဒေစိုးမိုးမှုဆိုတာလုံးဝမရှိတော့ဘူးလမ်းပေါ်မှာပဲမထင်သလိုပြစ်တတ်တယ်နော်လူလူရဲ့ပစ္စည်းဥစ္စာတွေကိုမိရှို့တယ်ဖျက်ဆီးတယ်နော် constitutional government ဒီအခြေခံဥပဒေနဲ့အညီအုပ်ချုပ်ဖို့ဆိုတာဝေလာဝေရှိထားတဲ့အခြေခံဥပဒေတော့မှအကုန်ဖျက်ဆီးပြီးတော့မှဥပဒေနဲ့မညီတဲ့လုပ်ရက်တွေနဲ့ဒါအာဏာကိုသိမ်းထားတယ်ဆိုတော့ဒါတွေကအာဆီယံရဲ့တံမိုးထားမှုတွေနဲ့လုံးဝဆန့်ကျင်နေပါတယ်။အဲ့တော့ဒီလိုဆန့်ကျင်နေတဲ့အဖွဲ့အစည်းတစ်ခုကိုအာဆီယံအစည်းအဝေးကိုဖိတ်ဖို့ဆိုတာလုံးဝကိုမသိတော့တဲ့ကိစ္စပါ။အဲ့တော့ဒီမင်းအောင်လှိုင်တို့အရင်ကလည်းမဖိတ်သင့်ပါဘူး။အခုလည်းမဖိတ်သင့်ပါဘူး။နော်။ဒီအပြင်ဒီအစည်းအဝေးတယောက်ခွင့်နေအားလုံးကို suspend လုပ်ထားတာမျိုးဖြစ်တဲ့အနေထားပါနော်။ဆေးအစုအနေနဲ့အာဆီယံရဲ့ဘုံသဘောတူညီချက်၅ရက်အတိုင်းမလိုက်နာဘူးဆိုရင်အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာကိုချဲ့လက်ထားမယ့်အလားအလာရှိနေတယ်လို့ဂျွန်ဟော့ကင်တက္ကသိုလ်နိုင်ငံတကာရေးရာဌာနကမြန်မာအရေးကျွမ်းကျင်သူဘိုင်ခရန်နီရူက VOA သတင်းဌာနနဲ့အင်တာဗျူးမှာပြောကြားထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လကရန်ကုန်မြို့ပေါ်စစ်လေရင်တွေပြန်တန်းပြီးတဲ့နောက်ပုံမှန်မဟုတ်တဲ့တိတ်အငွေ့တွေဖြစ်ပေါ်ခဲ့တဲ့ကိစ္စကိုတာမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအစည်းအဝေးတစ်ခုမှာပြောကြားခဲ့ပါတယ်။မနေ့ကနယူးယောက်မှာကျင်းပတဲ့86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံပထမကော်မတီရဲ့ဘာသာရပ်ဆိုင်ရာဆွေးနွေးမှုအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကနျူကလ িয়ার လက်နက်များအဖြတ်စွမ်းအပြင်လက်နက်များနဲ့တမယိုကျလက်နက်များနဲ့ပတ်သက်ပြီးမင်းငုံပြောကြားရမှာထည့်သွင်းပြောကြားခဲ့တာပါ။အဲ့ဒီတုန်းကရန်ကုန်မြို့ကောင်းကင်မှာစစ်လေရင်တွေပြန်တန်းပြီးတဲ့နောက်ထူးဆန်းတဲ့တိမ်ပုံစံအငွေ့တွေဖြစ်ပေါ်နေတဲ့ဓာတ်ပုံတွေဟာလူမှုမီဒီယာစာမျက်နှာမှာပြန့်နှံ့ခဲ့ပြီးတော့ဒါဟာဆေးအုပ်စုကအစိတ်တောက်တွေထုတ်လွှတ်နေတယ်လို့ပြည်သူတွေအကြားယူဆမှုတွေရှိခဲ့ပါတယ်။ဒါဟာတာမန်အခိုးငွေ့ဖြစ်ကောင်းဖြစ်နိုင်ပေမဲ့အာဏာသိမ်းအကြမ်းဖက်စစ်တပ်အကြီးအကဲအနေနဲ့မလုပ်ရဲတာမရှိဘူးလို့ပြောကြားခဲ့မှုတဲ့အချက်ကိုတာမတ်ကြီးကထောက်ပြခဲ့ပါတယ်။မြန်မာနိုင်ငံအနေနဲ့ဘလို့အခြေအနေမှာမဆိုဓာတ်ရုပ်လက်နက်အသုံးပြုတာတွေကိုရှုံချတဲ့အကြောင်းနဲ့ဓာတ်ရုပ်လက်နက်တားဆီးပိတ်ပင်ရေးဆိုင်ရာစာချုပ်မှာမြန်မာနိုင်ငံအနေနဲ့လက်မှတ်ရေးထိုးခဲ့ပေမဲ့စာချုပ်ပါအချက်လက်တွေကိုအပြည့်အဝလိုက်နာဆောင်ရွက်ခြင်းရှိမရှိအငင်းပွားပွဲဖြစ်နေတယ်လို့လည်းဆိုပါရယ်လုံလောက်တဲ့တပ်သေးအထောက်အထားတွေအရ1980ပြည့်နှစ်တွေကမြန်မာစစ်တပ်ဟာဗကိုးတိုင်းထုံးဖို့ခြေရွာအနီးမှာရှိတဲ့ဓာတ်ရုပ်လက်နက်ထုတ်လုပ်တဲ့စက်ရုံကနေဆော့ဖာဓာတ်ရုပ်အစိတ်တွေထုတ်လုပ်ခဲ့တယ်လို့သိရပါရယ်ဒါပေမဲ့စစ်ရုံကိုစစ်တပ်ဘက်ကထိန်းချုပ်ထားတာကြောင့်အရသာအစိုးရကိုအစီအခံတင်ပြခဲ့ခြင်းမရှိတဲ့အကြောင်းလဲထည့်သွင်းပြီးတော့ပြောကြားခဲ့ပါဗျ။
ဆလဘီတာမတ်ကြီးကမြန်မာစစ်တပ်အားပြပကနေတင်သွင်းတဲ့တေးစီနိုင်တဲ့ဆက်လက်နက်တွေကိုအသုံးပြုပြီးတော့မြန်မာစစ်တပ်ကိုလက်နက်ရောင်းချနေတဲ့နိုင်ငံတွေအနေနဲ့ရောင်းချနေမှုတွေကိုချက်ချင်းရပ်တန့်ပေးဖို့ပြည်သူတွေကိုစားမေတ္တာရက်ခံပြောကြားခဲ့ပါတယ်။ ပြင်းစလုံးမှအကြံဖတ်ဆေးအုပ်စုကရေလုတ်သားတွေကိုစက်ကြီးတောင်းဝင်းညင်းနေတဲ့တဲ့တင်ကိုဆက်ပြောပါမယ်။အေအော်ရီတိုင်းလက်ပတ်တာမျိုးနဲ့ပြင်းစလုံးမျိုးမှာအကြံဖတ်ဆေးအုပ်စုက၅ဖန်းကနန်းထောင်လောက်ကိုင်းနေတဲ့ရေလုတ်သားတွေကိုစက်ကြီးတောင်းခံနေပြီးတော့မပေးရင်ပြစ်မယ်လို့ပါချိန်ချောက်ထားတယ်လို့ဒေသခံတွေကပြောပါတယ်။ အကြံဖတ်ဆေးအုပ်စုကကနန်းထောင်တယောက်စီလေတစ်စီးကိုတလကို3000ကျပ်ပေးဆောင်ခိုင်းနေပြီးတော့ပေးဆောင်ရမပြုရင်လုပ်ငန်းမလုပ်ဆောင်ရဘူးလို့တားမြစ်ထားတယ်လို့ဒေသခံတွေကသိရပါတယ်။ဒါ့အပြင်ဝက်လီလန်လိုင်စင်ရထားသူတွေကိုလည်းခြေဝါရီမှာဝက်ပေါ်ခွင့်မပေးဘဲပြင်းစလုံမျိုးအထိဝက်ကိုသိယူလာကတကောင်ကို3000ကျပ်ပေးဆောင်မှသာဝက်ပေါ်ခွင့်ပေးတယ်လို့ပြင်းစလုံဒေသခံတအူကပြောပါတယ်။ နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ကိုဗစ်မူလဆေးဖြစ်ကိုရှာဖွေဖို့နောက်ထပ်ပညာရှင်26ဦးရဲ့အမည်စရင် WHO တင်သွင်းလိုက်တဲ့သတင်းကိုမဖြူဖြူကပြောပြပေးသွားမှာပါ။ကိုရိုနာဗိုင်းရပ်စ်အတင်းဖြစ်ပေါ်ရာမူလဆေးမျိုးကိုရှာဖွေဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ကသိပ္ပံနီးချအကြံပေးအဖွဲ့တစ်ဖွဲ့ကိုအမည်စရင်တင်သွင်းလိုက်ပါတယ်။အဲ့ဒီအဖွဲ့မှာပညာရှင်ပေါင်း26ဦးပါဝင်မှာဖြစ်ပြီးအမေရိကန်၊တရုတ်နိုင်ငံပါဝင်တခြားနိုင်ငံပေါင်း24လေးနိုင်ငံကပညာရှင်တွေလည်းပါဝင်နေပါတယ်။ အဖွဲ့အစည်းအနေနဲ့ကိုဗစ်ရောဂါဖြစ်ပေါ်ရာဆေးမျိုးကိုရှာဖွေဖို့နောက်ဆုံးအခွင့်အလမ်းဖြစ်နိုင်ပြီးတနစ်ခွဲကျော်ကြာအပြေရှာနေတဲ့အခြေအနေဟာအဆုံးသတ်လာဖို့ရှိနေတယ်လို့ WHO ကအသိပေးခဲ့တာပါ။တရုတ်နိုင်ငံဝူဟန်မြို့မှာဗိုင်းရပ်စ်ဆက်တင်ခဲ့တယ်လို့ကနအူးသိရှိထားပေမယ့်ဘဲကနေစတင်ပေါ်ပေါက်လာခဲ့တယ်လဲဆိုတာကိုတော့လက်ရှိချိန်ထိကွက်ကွက်ပြားမသိရှိရသေးပါဘူး။ အစောပိုင်းစစ်ဆေးမှုတွေမှာတော့လင်းနိုတွေကနေတဆင့်လူသားတွေစီကူးဆက်တာနဲ့ဝူဟန်မြို့ဓာတ်ခွဲကန်တစ်ခုကနေစတင်ခဲ့တာဖြစ်တယ်ဆိုတဲ့ကောက်ချက်ဆွဲထားတာတွေရှိခဲ့ပါတယ်။တရုတ်နိုင်ငံကတော့ဒုတိယအချက်ဖြစ်တဲ့ဓာတ်ခွဲကန်ယူဆိတ်မှုကနေကူးဆက်ခဲ့တယ်ဆိုတဲ့ကောက်ချက်ကိုတော့ပြင်းပြထန်ထန်ညင်းပယ်ထားပါတယ်။ WHOရဲ့ညွှန်ကြားရေးမှူးချုပ်ဒေါက်တာတက်စထရိုကတော့အစောပိုင်းဝူဟန်မြို့ကိုသွားရောက်စစ်ဆေးမှုတွေမှာပွင့်လင်းမြင်သာမှုရှိတဲ့ဖြစ်ရတဲ့နဲ့ကြုံတွေ့ခဲ့ရတယ်လို့အသိပေးခဲ့ပါတယ်။နောက်ပိုင်းမှာဓာတ်ခွဲကန်ကနေစတင်နေဆိုတဲ့ကောက်ချက်ကတေချာဖို့ရာခိုင်နှုန်းများလာခဲ့ပြီးအင်တာဗျူးတချို့မှာလည်းဒီအချက်ကို WHOရဲ့အရာရှိတွေကမိမအထုတ်ပြလာခဲ့ပါတယ်။အနာဂတ်မှာကူးဆက်ရောဂါတွေကိုကာကွယ်ဖို့ဆိုရင်ရောဂါသစ်တွေဘယ်ကလာတယ်လဲဆိုတာနားလည်ဖို့လိုအပ်တယ်လို့ကာယရောဂါတွေရဲ့အတိမ်နဲ့အတွက်ကျွမ်းကျင်မှုတွေဟာလည်းချေချေပြန့်ပြန့်ဖြစ်ဖို့လိုအပ်တယ်လို့ WHOရဲ့ညွှန်ကြားရေးမှူးချုပ်ဒေါက်တာတက်စထရိုကပြောပါတယ်။SAGOလို့ခေါ်တဲ့ဒီအဖွဲ့အတွက်ပညာရှင်ပေါင်း900ကနေ26ဦးကိုရွေးချယ်ခဲ့တာဖြစ်ပြီးဆွေးနွေးမှုတွေပြုလုပ်အပြီးမှာထပ်မံအတည်ပြုသွားမှာဖြစ်ပါတယ်။WHOကတင်သွင်းတဲ့ဒီအဖွဲ့အတွက်ဂျီနီဗာကကုလသမဂ္ဂဆိုင်ရာတရုတ်သံမှတ်ချန်ရှူကတော့ SAGOအဖွဲ့အနေနဲ့နိုင်ငံရေးမလုပ်သင့်ဘူးလို့သတိပေးထားခဲ့ပါတယ်။ ထိုင်ဝမ်တောင်ပိုင်းဒေသတစ်ခုမှာလူနေအထက်မြင့်တိုက်ခန်းမီးလောင်လို့လူ46ဦးသေဆုံးပြီးလူဒါဇင်နဲ့ချီထန်ရရှိခဲ့ကြောင်း Washington Post သတင်းဌာနကကနအူးဖော်ပြထားပါတယ်။အဲဒီလူနေတိုက်ခန်းဟာအချိန်တော်ကြာမီးလောင်ကျွမ်းခဲ့တာဖြစ်ပြီးတော့လောင်ကျွမ်းမှုဟာဘဲကနေစတင်တယ်လဲဆိုတာကိုတော့လက်ရှိမှာစုံစမ်းနေပါတယ်။အထက်73တပ်ပါအထက်မြင့်တိုက်ခန်းဟာဒေသစံတော်ချိန်မနက်3နာရီလောက်မှလောင်ကျွမ်းခဲ့တာဖြစ်ပြီးတော့မီးကတအားပြင်းထန်ခဲ့တယ်လို့ဆိုပါတယ်။ ဒေသခံမိသက်သမားတွေဟာမိငိမ့်သက်မှုနဲ့ကယ်ဆယ်ရေးတွေကိုမွန်လွယ်ပိုင်းလောက်ထိလှုပ်ဆောင်ခဲ့ရတယ်လို့မိသက်အရာရှိတအူးကပြောပါရယ်။မျက်မြင်သက်သေတချို့ကလည်းမီးလောင်နေချိန်မှာပောက်ကွဲမှုတွေဖြစ်ပေါ်ခဲ့တယ်လို့ဖွင့်ဟပါရယ်။အခုလောင်ကျွမ်းသွားတဲ့အထက်မြင့်အဆောက်အအုံဟာနှစ်ပေါင်း40လောက်ထိတည်တံ့ရှိနေပြီးတော့ဈေးဆိုင်ခန်းတွေပါဖွင့်လှစ်ထားတာပါ။ထိုင်ဝမ်သမ္မတဆိုင်
82ศีลาကိုအသုံးပြုခဲ့ရပါတယ်။ဆက်လက်ပြီးအားကစားသတင်းကိုတင်ဆက်ပေးသွားပါမယ်။အတ္တလတ္တီကိုခြေဝင်ဂျာအိုဖီလီကိုပေါင်68တန်ပေးပြီးတော့ခေါ်ယူဖို့လီဗာပူးအသင်းစိတ်ဝင်စားနေတဲ့သတင်းကိုကိုချုံမျိုးကပြောပြပေးသွားမှာပါ။လီဗာပူးအသင်းဟာစပိန်ကလပ်အတ္တလတ္တီကိုအသင်းရဲ့လူငယ်တိုက်စစ်မှုဂျာအိုဖီလီကိုပေါင်68တန်အသုံးပြုပြီးခေါ်ယူဖို့စိတ်ဝင်စားနေတယ်လို့သတင်းသတင်းဌာနကဖော်ပြခဲ့ပါတယ်။အတ္တလတ္တီကိုကျယ်ဝင်ဟာပေါ်တူဂီကလပ်ဗီဗီကာအသင်းနဲ့အတူထွန်းထောက်ခဲ့ပေမဲ့စပိန်ပြည်ရောက်မှာတော့သူဟာရုန်းကန်ခဲ့ရပါတယ်။ 2019-2020 ဘောလုံးရာသီမှာအတ္တလတ္တီကိုအသင်းကိုရောက်ရှိခဲ့တဲ့ဂျာအိုဖီလီအနေနဲ့လက်ရှိအသင်းအတွက်ပြိုင်ပွဲ
ဒီအာဆီယံကိုဒီမေအောင်လိုက်နော်ဖိတ်စရာအကြောင်းမလို့လူငယ်တိုက်စစ်မှုဂျာဖိုဖီလီကိုပေါင်ချောက်ဆစ်ရှစ်တန်တွင်ကိုအလို့ရှိနေတာကြောင့်လေဘာဝူတင်ဟာဒီခွင့်ရေးကိုတုံးချပြီးလာမယ့်အပြောင်းအရွှေ့ဈေးကွက်အတွက်ကစားသမားကိုပြစ်မှတ်ထားလာခဲ့တာပါဒါအပြင်အသင်းမှာရှိနေတဲ့တိုက်စစ်မှုဆာလာကိုလည်းလေဘာဝူတင်ကစားချုပ်တက်တန်ထပ်တိုးဖို့ကြိုးပမ်းနေပါတယ်2024နှစ်အတူတွဲကစားဖို့မျှော်
mingla ba shin di kane october 14 ya ne atwa mule wata chin ni lo tin sat pi raw ma ba mule wata ne sala pi da yun cha mu u si thana ye thau pyan che a ya mingla pin le aw mya bai ne a shi a le bai do ma tai tin tin ma dai thu that ni bi kapli pin le pin ne chan mingla pin le aw do ma mot to le a kaung ni ba de Dini mi ma san o chai to nai kwe tain da chai di ya, binga pilo o le bai ma pipo ni de, libi ane ye gung ha, sala di shi ni ba me. Mene pia mene ti kan man sa garo, buku dai, shango dai, iauri dai, tini da i dai nu ma ni ya anan pia, ya kain bi ne, kain bi ne ne mu mi ne nu ma, ni ya se se, ni bi ro, mo gui dai, shen bi ne da mai ne a shi bai, shen bi ne ne ke ya bi ne nu ma, ni ya je je ne. Tantan data ji ne bi ne do ma ne ya kwat ja mu thi chou ywa bi tani tai tan data ji kin bi ne ne mun bi ne do ma ne ya kwat pe mu ji nai ba de ywa yan ya nong bi phit ba de nyama pein la bi khaman sat ka ro nyawa chon bo modama kwe mu tani tai kan yoe dan na saung ne kan lu pein la bi no ma ta kha ti yan mu tat le bi ni cha yaw bi lai a tin a tin ma lai ji nai ba de mu tat le bi cha sin ye bi mi bi le ha ta nai yi ma 35 mai thi tat khan nan ba de စံမြတ်ပင်လေပင်မှာလိုင်းအတင်တင်ရှိပါမယ်လိုင်းအမြင့်ဟာမြဝကျုံပေါ်မွန်တမာကွေမိုးတနင်းတားရီကံရုံနဲ့တစောင်းနဲ့ကံလုပင်လေပင်တို့မှာခုနှစ်ပင်မှာကိုပေခန့်နဲ့ရခိုင်ကံရုံနဲ့တစောင်းနဲ့ကံလုပင်လေပင်တို့မှာငါးပင်မှာခုနှစ်ပင်ခန့်ရှိနိုင်ပါတယ်ဆက်လက်ပြီးနောက်နေ့ရက်အတွက်ခမန်းဆက်ကတော့ဘကူတိုင်းရန်ကုန်တိုင်းအီယာဝတီတိုင်းတနင်းတားရီတိုင်းကင်းပြည်နယ်နဲ့မွန်ပြည်နယ်တို့မ
ဖြစ်ပြီး Facebook ရဲ့ Data News Agency page မှာရော YouTube မှာပါကြည့်ရှုနားဆင်နိုင်မှာဖြစ်ပါတယ်။ ကျေးဇူးတင်ပါတယ်ရှင်။